Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာစာဒီ page အကြောင်းဖြစ်ပါတယ်ဒီ page အုံနဲ့ issue ကသူရဲ့ page quality အဝါအောင်ဖြစ်နေပါတယ်အဲ့ဒီအဝါအောင်အစမ်းလုပ်ဖို့လို့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီ page အုံကကျွန်တော်ပြောသူရဲ့ page မှာကိုယ်ပိုင် live stream မလုပ်ရင်ကိုယ်ပိုင် content မတင်ရင်တိုင်းသူရဲ့ page မှာဘာကြောင့် corporate issue လာပြီး page quality အဝါအောင်ဖြစ်ရတယ်ဆိုတော့ကျွန်တော်ပြတဲ့နားမလို့ပေါင်းများစွာရှိတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးမယ်ပြီးလို့ရှိရင်ဒီ page အုံကမတိနားမလို့ပဲသူရဲ့ page မှာဘလို့အမားမျိုးလုပ်ခဲ့ပြီးတယ်live stream လွှင့်တဲ့ခါမှာဘလို့အမားကြီးပါတော့ခဲ့တဲ့ကြောင့်သူရဲ့ page quality အဝါအောင်ဖြစ်တော့ခဲ့တဲ့ဆိုတော့အသေးစိတ်ပြောပြမှာ page quality အဝါအောင်အစမ်းအောင်လုပ်ဖို့လို့ process ကိုအသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်သူရဲ့ page quality ကျွန်တော်တစ်ချက်ထောက်ပြလိုက်ပါမယ် okay ကျွန်တော်တစ်ချက်ကြည့်မှဆိုရင် page quality အဝါအောင်ဖြစ်ပြီးအောက်မှာဆိုလို့ရှိရင် copyright အများကြီးထိတာဒီမျိုး copyright အများကြီးထိလို့ရှိရင်တချို့ page ဆိုလို့ရှိရင် post တင်တဲ့အပိုင်းနဲ့ page တော့ကျွန်တော် message ပို့တဲ့အပိုင်းပါညာ page တော့ခဲ့တဲ့တချို့ page ဆိုလို့ရှိရင်ဒီမျိုး copyright တလားတဲ့အချိန်ပေါင်းများစွာထိလို့ရှိရင် page delete ဖြစ်သွားဖို့နိုင်တဲ့အကြောင်း page အထူးကြီးဆက်ဖို့လိုအပ်ပါတယ်ဒီလိုမျိုး page quality အဝါအောင်ဖြစ်သွားခဲ့တဲ့ copyright ပါညာလာတဲ့ဆိုရင်ကျွန်တော် page က reach တွေ initial အားလုံး diffusion နဲ့ down တော့ဖြစ်မှာပေါ့နော်ဒီ page မှာအခုကြည့်မှဆိုလို့ရှိရင် reach တွေပါရတော့အခုတော့နည်းနည်းအဆင်ပြေတယ်ဒါပေမဲ့ကျွန်တော်အတိအကျဖြစ်ချင်တယ်ဆိုရင်ကျွန်တော်ဒီ K-Data Studio တစ်ချက်နှိပ်ပြီးသွားမယ်ဆိုလို့ရှိရင်ဒီနေ့တစ်ချက်ချင်းအားလုံးဒီမှာဆိုရင် anyhow ရှင်းပြပြန်အားလုံးက 60% အားလုံးကြာနေဒီဥစ္စာဒီ video englishment တခုပဲတော့27လောက်ပဲရှိရပါတော့ live stream လွှင့်တဲ့အတွက်ကြောင့်ဒီ video englishment နည်းနည်းတက်တာရှိကျန်တဲ့ပိုင်းမှာဆိုလို့ရှိရင်60% အားလုံးကြာနေပါတော့ okay အဲ့ဒီဥစ္စာနဲ့ပတ်သက်အားလုံးပြန်တက်အောင်ကျွန်တော်တို့ဘယ်လိုမျိုးလုပ်သွားရမလဲဆိုတော့ပတ်သက်ကျွန်တော်ပြပြနေတယ်ပြီးလို့ရှိရင်ဒီ page မှာကျွန်တော်ပြောသူရဲ့ page မှာဆိုရှင်ကိုယ်ပိုင် content တင်လာသူ page မှာဘာကြောင့် content removed for violation of standard on spam ဆိုပြီး copyright အများကြီးထိရလဲကျွန်တော်ပြောတဲ့အချိန်မှာသူ page ကိုကျွန်တော်တေချာစစ်ဆေးကြည့်တဲ့အချိန်မှာဒီ page မှာတင်ထားတဲ့ content တွေအားလုံးက right ဖြစ်တဲ့ original content ဖြစ်တဲ့ဒါပေမဲ့ live stream လွှင့်တဲ့အခါမှာနောက်ခံတခြင်းဖွင့်ပြီး live stream လွှင့်တဲ့အတွက်အဲ့ဒီနောက်ခံတခြင်းနဲ့ copyright ထိရဖြစ်တာပေါ့ကျွန်တော်တို့ဒီနောက်ခံတခြင်းဆိုတော့ live stream လွှင့်တဲ့အခါမှာ TV ဖွင့်နိုင်မျိုးတို့ TV အတန်နဲ့ copyright ထိဖို့နိုင်တယ်နောက်တစ်ခုကျတော့ဒီ phone နဲ့တခြင်းဖွင့်နိုင်မျိုးဒါမှမဟုတ် cassette နဲ့တခြင်းဖွင့်နိုင်မျိုး YouTube က download ဆွဲတဲ့တခြင်းဖွင့်နိုင်မျိုးဒါမှမဟုတ်အခြားသော application ပေါင်းများစွာနဲ့ download ဆွဲတဲ့တခြင်းတွေဖွင့်လို့ရှိရင်ကျွန်တော် page အတွက် copyright လာတဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ကျွန်တော်လုံးဝလုပ်လို့မရပါဘူးကျွန်တော် live stream လွှင့်တဲ့ခါမှာနောက်ကနေချင်းဖွင့်လို့ရှိရင်ဒီပုံစံအတိုင်းဖြစ်မယ်ရှေ့ဆက်ပြီးလုံးဝဖွင့်လို့မရဘူးပေါ့နော်ဒီ page owner ကျွန်တော်အသေးစိတ်စကားပြောတော့ကျွန်တော်ဒီ page owner အားလုံးနားလဲတဲ့ပုံပေါ်မှာရှေ့ဆက်ပြီးသူ live stream လွှင့်တဲ့ခါမှာဘာတချင်းမှမဖွင့်ဘူးအားလုံး silent လုပ်ပြီးအဲ့ဒါမှ live stream လွှင့်ပြီးသွားတာပေါ့နော်တချို့ရှိရဒီ live stream လွှင့်တဲ့ခါမှာဆိုတချင်းတန်ပါညာဖွင့်လို့ရှိရင်ဒီ live stream ရောင်းတဲ့လူ live stream လုပ်တဲ့လူတို့လည်းနားထောင်ရအဆင်ပြေတယ်မြင်းမြကြွကြွလေးနဲ့ပြီးလို့ရှိရင်ဒီနားထောင်ရတဲ့ audience viewer တွေအတွက်လည်းအဆင်ပြေတယ်အဲ့လိုမျိုးထည့်လို့ရှိရင် page ရေးစီဆိုလို့ရှိရင်ပြတ်သွားခဲ့တဲ့ပါညာရှိအဲ့ကြောင့်ကျွန်တော်တို့ဒီတချင်းပါညာအားလုံး off လုပ်ပြီးမှပုံမှန်လေး live stream လုပ်ပြီးတော့ပို့ပြီးအဆင်ပြေတယ်ပို့ပြီး English မကြီးရတယ်ပြီးလို့ရှိရင်ရေးစီ live time အတွက်အသုံးပြုလို့ရတာပေါ့နော် okay ဒီဥစ္စာပတ်သက်ပြီးနားလေသဘောပေါက်ပြီဆိုရင်ကျွန်တော်တို့ဒီဥစ္စာဘယ်လိုပြည့်ပြည့်သွားရမလဲဆိုတော့ပတ်သက်ကျွန်တော်အားလုံး process အသေးစိတ်လုပ်ပြီးမှပြပြပေးမှာပေါ့နော်ဒီ page owner နဲ့ကျွန်တော်အားလုံးစကားပြောတဲ့အချိန်မှာဒီ page owner အားလုံးနားလေသဘောပေါက်မှာသူရဲ့ page မှာဆိုလို့ရှိရင် live stream လွှင့်တဲ့ခါမှာအားလုံးကဒီနောက်ခံတခြင်းပိတ်မှာလုံးဝ live stream ပုံမှန်လွှင့်ပြီးသွားတယ်ပြီးလို့ရှိရင် share နဲ့ပတ်သက်မှာလည်းကိုယ်ကိုယ်လုံးဝ sharing မလုပ်ပဲသူရဲ့ follower viewer sharing လုပ်တော့ဥစ္စာလောက်ရှိအားလုံးကright ဖြစ်တဲ့အတွက်ကျွန်တော် affiliate တင်ဖို့ဒီအားလုံး process အသေးစိတ်လုပ်ကျွန်တော်ပြပြပေးမှာပါเนาะဒီ page မှာဆိုလို့ရှိရင် live stream ရလဲ3-5ခုရှိပြီဆိုတော့ကျွန်တော်ကအဆင်သင့်ဖြစ်တဲ့အတွက်ကျွန်တော်ဒီ affiliate တင်မဲ့နေရာကျွန်တော်တစ်ချက်ဖွင့်လိုက်ပါမယ် okay ကျွန်တော်ဒီမှာ affiliate တင်မဲ့နေရာဖွင့်လိုက်ရှင်ကျွန်တော်ဒီမှာ how to affiliate the remove of content of Facebook for copyright reason ပေါ့เนาะကျွန်တော်ဒီ copyright ပတ်သက်ပြီး issue ထိလာခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ဘယ်လိုမျိုးဖြစ်ဖြောက်သွားရမလဲပေါ့အဲ့တော့ကျွန်တော်ဒီစာအားလုံးဖတ်သွားပြီးမှကျွန်တော်ဒီမှာဆိုရင်from ဆိုရှိရဒီ from လေးကျွန်တော်တစ်ချက်နေပြီးတွားရပါမယ်တချို့ case မှာဆိုနည်းနည်းလေးကွဲပြားခြားမှုရှိရမှာကျွန်တော်ဆိုဒီ case မှာဒီပုံစံအတိုင်းတွားရတယ်ကျွန်တော်ဒီ page မှာဖြစ်လာရတဲ့ issue ကျွန်တော်တခြားစစ်ဆေးပြီးမှကျွန်တော်တွားရတော့ okay ကျွန်တော်ဒီအတိုင်းဖြစ်လာပြီဆိုလို့ရှိရင်ပထမနေရာမှာကျွန်တော်ဘာထည့်သွားမယ်ဒုတိယနေရာဘာထည့်သွားမလဲဆိုတော့အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြပေးမယ်ဖြစ်ပါတယ်ပထမနေရာမှာဆိုလို့ရှိရင်ကျွန်တော်ဒီ affiliate တင်တဲ့ admin နာမည်ထည့်သွားတာပို့ပြီးအဆင်ပြေတယ်ညအပြည့်ကျွန်တော် page နာမည်ထည့်သွားလိုက်ရတယ်ဒါပေမဲ့ affiliate တင်မဲ့လူရဲ့ admin နာမည်ထည့်တော့ပို့ပြီး account ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် admin ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီ admin နာမည်ကြောင့်တစ်ချက်ထည့်လိုက်ပါမယ်တကယ်လို့ admin နာမည်မထည့်ချင်တဲ့ page နာမည်ဆို page နာမည် copy ကူ page လုပ်ပြီးထည့်သွားပြီးလို့ရှိရင်ကျွန်တော်ဒီ email တစ်ခုထည့်ရမယ်အဲ့ဒီ email ကျွန်တော်ဒီ currently use လုပ်တဲ့ email ထည့်သွားရမှာပေါ့နော်ကျွန်တော်ဒီဥစ္စာဆိုရင်ကျွန်တော် fake email use လုပ်တဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်သုံးမယ်ပြီးလို့ရှိရင်ကျွန်တော်ဒီ email လေးတစ်ချက်ချစ်ပြီးမှကျွန်တော်ဒီနေရာဆိုရင်URL link ကျွန်တော်ထည့်ထားမယ်အတွက်ကြောင့်ဒီရဲ့ page home တစ်ချက်လာပြီးမှကျွန်တော်ဒီအပေါ်ဆုံး URL link ကို copy ကူးမယ်ပြီးပြန်သွားမယ်ပြီးလို့ရှိရင်ဒီမှာ page လို့ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ decoration စာသားလာပပရေးပြီးထည့်သွားမယ်အဲ့ဒီ decoration စာသားကျွန်တော်ရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ရေးထားပြီးသားနေကျွန်တော်တစ်ခါရေးသွားပြမယ် okay ဒီ
ဒီဥစ္စာလေးကိုကျွန်တော်တစ်ချက်ရေးပြီးထည့်သွားရမှာပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီဥစ္စာရေးပြီးထည့်သွားပြီဒီနေရာကိုကျွန်တော်နည်းနည်းလေး edit လုပ်ဖို့လိုအပ်ပါတယ်ကျွန်တော်ဒီမှာဆိုလို့ရှိရင်တစ်ချက်ကြည့်လိုက်မယ်ပြီးလို့ရှိရင် page URL ဆိုတဲ့နေရာကျွန်တော်တစ်ချက် edit လုပ်ပြီးတော့မရမှာနော် okay နော်ဒီ URL အခုနကကျွန်တော် page URL link ထည့်မယ်ပြီးလို့ရှိရင်ကျွန်တော် okay right ဖြစ်ပြီဆိုလို့ရှိရင်ပြန်သူရဲ့ page home ကိုတစ်ချက်ပြန်သွားမယ်သွားပြီးဆိုရင်ကျွန်တော်ဒီနာမည်လေးကျွန်တော်တစ်ချက် copy ကူးလိုက်ပါမယ် copy ကူးပြီးဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာထည့်ပြီးဆိုဒီမှာ page name เนี่ยကျွန်တော်နည်းနည်း changes လုပ်ရတာဒါပထမဒီ customer တယောက်ဥစ္စာကျွန်တော်လုပ်ပြလိုက်တာပေါ့နော် okay ဒီမှာအားလုံး changes ပြီးတော့ခဲ့ပြီဆိုလို့ရှိရင်ဒီဥစ္စာနည်းနည်းလေး cut short လုပ်လိုက်မယ် okay ဒီပုံအတိုင်းပြီးတော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာကျွန်တော်တခြားလေး copy ကူးပါဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ဒီစက်လုံးတခြားလေးထိထိရောက်ရောက်ရေးဖို့လိုတယ်ပေါ့နော်တချို့ကျတော့ရှိရဒီဖြစ်လို့ရေးပြီးတော့စက်လုံးအကြီးဒါမှမဟုတ်ရင် first stop ချမယ်နေအမှားဘာညာဒါမှမဟုတ်လည်းကျွန်တော်ဒီ switch ချနေမှားတာဘာညာပါဖက် calculation 50 minute review မလုပ်တဲ့အတွက်ကြောင့်မို့အဲ့အတွက်ကြောင့်မို့ right ဖြစ်အောင်ရေးပြီးတော့ရပါမယ်ပြီးလို့ရှိရင်ကျွန်တော်ချုံကို fine ဆိုတဲ့ကျွန်တော်ဒီ page quality over ဖြစ်တဲ့ဥစ္စာကိုကျွန်တော် screenshot ရိုက်ပြီးထည့်ရပါမယ်ဒီ over ဖြစ်တဲ့ဥစ္စာကျွန်တော် screenshot ရိုက်ပြီးထည့်ရပါမယ်ကျွန်တော် screenshot ရိုက်ထားပြီးရှိတဲ့အတွက်ကြောင့်မို့ကျွန်တော်ရိုက်ထားပြီးတည်းထဲပဲကျွန်တော်တစ်ခါတည်းဆွဲသွားလိုက်မယ် okay ဒီမှာ routine ဖြစ်နေခဏလေးစောင့်မယ် okay ဒီပုံအတိုင်းဖြစ်တော့ဒီဥစ္စာကျွန်တော်တစ်ချက်အမှတ်ချလို့ရှိရင်ကျွန်တော်ဒီနာမှာကျွန်တော်ရဲ့နာမည်ရေးပြီးထည့်သွားလို့ရတယ်ပေါ့အဲ့တော့ကျွန်တော်ဒီမှာနာမည်ကျွန်တော်တစ်ချက် copy လိုက်ပါမယ်ပြန်မစင်လာတော့ကျွန်တော်ဒီ sign ထိုးခိုင်းတာပေါ့နော်ကျွန်တော်ဒီ affiliate နဲ့လေး sign okay ကျွန်တော်ထိုးပြီးဆိုရင် sensor collection Facebook team ထဲ 100% review ထဲရောက်တော့ခဲ့ပဲကျွန်တော်ဒီမှာ from successfully ဆိုလုံးဝအောင်တော့ခဲ့ပါပြီ okay ဒီ process ပြီးတော့နောက်တစ် process တစ်ခုကိုကျွန်တော်တွားပြီးမှ affiliate.tm အဲ့တော့ကျွန်တော် link direct ဖွင့်လိုက်အတွက်ကျွန်တော် link ထဲကိုကျွန်တော် direct ပြီးတော့ပြမယ် okay ဒီနေရာလာပြီးပထမ step ကိုတစ်ခုနေမယ်ပြီးလို့ရှိရင်ကျွန်တော်ဒီ subject နေရာမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ page home တစ်ချက်တွားပြီးမှကျွန်တော်ဒီမှာဆိုရင်ဒီဥစ္စာကြောင့်တစ်ချက် copy လိုက်ပါမယ်ပြီးလို့ရှိရင်ဒီမှာတစ်ချက်ပြန်လာမယ်ကျွန်တော်ဖြစ်ပျက်တဲ့ issue နဲ့ပတ်သက်ပြီးတွားရတဲ့အတွက်ကြောင့်မို့တစ်ခုနဲ့တစ်ခုနည်းနည်းကွဲပြားမှုရှိမှာပေါ့နော် okay ပြီးလို့ရှိရင်ပြန်မှတစ်ချက်ပြန်သူ့ရဲ့ page home ကိုတစ်ချက်ပြန်လာမယ်ကျွန်တော်နောက်တင် affiliate တွားပြီးတင်မယ်အတွက်ကြောင့်ကျွန်တော် link ကိုကျွန်တော်တစ်ချက် copy လိုက်ပါမယ်နည်းနည်း edit လေးလုပ်ဖို့ရှိရတော့ကျွန်တော်တစ်ခါတည်းနည်းနည်းမြန်ဆန်သွားအောင်ဆိုပါဦးနော် okay အခုတော့ကျွန်တော်တင်တဲ့ lesson ဒီဥစ္စာဖြစ်ပါတယ်အခုတစ်ခေါက်ကျွန်တော်တင်သွားမယ့်ဥစ္စာဆိုရင်ကျွန်တော်ဒီဥစ္စာတင်သွားရမှာပါဒီဥစ္စာမှာကျွန်တော်ဒီမှာဆိုလို့ရှိရင် link တစ်ခုပြန် page လုပ်လိုက်ပါမယ်ပြီးလို့ရှိရင်နည်းနည်းချားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်အခုတော့နာမယ်ပေါ့နော်ဒီနာမလေးကိုတစ်ချက်ပြန် copy လိုက်ပါမယ် page name နဲ့ page name ထည့်မယ် okay right ဖြစ်သွားခဲ့ပြီဆိုကျွန်တော်ဒီပုံစံအတိုင်းအားလုံးကျွန်တော် copy ပြီးထည့်မယ်ဒီ set အားလုံးဖတ်သွားပါတော့ကျွန်တော်ဒီမှာ hide Facebook team this was first and original content issue on my page နော်ပြောမယ်ဆိုလို့ရှိရင်တော့ original content တင်ရင်ဒါနဲ့တော့နောက်ခံတချင်းထည့်တယ် live stream မှာများသောအားဖြင့်လူတဲ့အခုတလို့ဆိုလို့ရှိရင်တချင်းလေးတွေအင်္ဂလိပ်ချင်းထည့်မစရောက်ပြင်မဲ့တချို့ page မှာဆိုအခုချက်ချင်း issue မလာပြင်မဲ့တချို့ page မှာဆိုလို့ရှိရင်နည်းနည်းကြာတယ်ပေါ့နော်ဒီဘယ်လိုပြောမလဲအမားလုပ်တဲ့လူကသူချက်ချင်းဖမ်းမိပေမဲ့တချို့ဥစ္စာဆိုရင်လင်းကဆက်ရတလားနဲ့လားနေလို့ရှိရင်ဒီ page မှာ issue လေးလာတာ page ကို over ဖြစ်တော့ခဲ့ any ဖြစ်တော့ခဲ့ဒါမှမဟုတ် Facebook ထဲမှာ page လုံးဝ permanently ပြောက်တော့ခဲ့တာမျိုးလေဖြစ်တဲ့အတွက်ကြောင့်အထူး queue ဆိုင်ဖို့လိုရပါတယ် page နဲ့ပတ်သက်ပြီး knowledge 10% လောက်တည်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့အလုပ်လုပ်ဖို့အများအဆင်ပြေတချို့ကျ 0% တက်လာတဲ့အတွက်ကြောင့်သူတို့မှာတကယ် follower ရတော့ခဲ့ audience ရတော့ခဲ့ဇေယောင်းရအဆင်ပြေတဲ့ချက် fact နဲ့ဆိုမှ page issue ဖြစ်တော့ခဲ့ကြတော့လုံးဝဒီဘယ်လိုမှဒီ page owner ဖက်ကနည်းနည်းခံစားရတဲ့ဥစ္စာမျိုးရှိရမှာနော်ဒီဖြစ်ပြီးလူတိုင်းအားလုံးကြုံမှာပါအဲ့လိုဆိုတော့ပတ်သက်ပြီးကျွန်တော်ဒီမှာစင်ပြန်မှာဒီ screenshot တစ်ချက်ထည့်မယ်ထည့်ပြီးစင်ကျွန်တော်ဒီမှာခဏလေးဆောင် routine ဖြစ်နေ okay ကျွန်တော်က sensor population နဲ့ဒါလည်း Facebook team 100% ရောက်တော့ခဲ့ပါပြီ okay ဒီလိုမျိုးကျွန်တော်အဖက်ဖက်ကပို့လို့ပြီးတော့ခဲ့နည်းနည်းပို့လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ24 night hour 48 night ဒါမှမဟုတ်လေတစ်ပတ်အတွင်းမှာပေါ့နော်အိမ်တော့ဆိုရင်24 hour မှာအခုအိမ်တော့ဆို24 hour ဒါမှမဟုတ်3ရက်အတွင်းအခုဆိုရင်တစ်ပတ်အတွင်းမှာသူကကျွန်တော်ဒီ health support နေရာမှာသူဒီစာတဆောင်ပို့လာမယ်ဒါမှမဟုတ်ကျွန်တော်အခုနထည့်လိုက်တဲ့ email မှာသူစာပို့လာမယ်အဲ့ဒီ email စာပို့လိုက်ဆိုကျွန်တော်တစ်ချက်ကြည့်ပါပြီးလို့ရှိရင်လိုအပ်တဲ့ဥစ္စာဆိုသူတို့များသောဖြစ်ရ page link နောက်ထပ်တစ်ခေါက်သူတို့တောင်းနိုင်ရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ page quality over အောင်ဖြစ်တဲ့ဥစ္စာနောက်ထပ်တစ်ခေါက် screenshot ရိုက်ပြီးတောင်းတဲ့ဥစ္စာရှိ full screenshot ဆိုပြီးသူတို့တောင်းတဲ့ဥစ္စာရှိအဲ့မျိုးထည့်ပြီးပြလက်စီဆိုရင်ကျွန်တော် page ကိုတစ်ချက် check out လုပ်တဲ့ကျွန်တော် page မှာဘာအမှားမှမရှိတော့အားလုံးတင်ထားတဲ့ content တွေက right content ဖြစ်တယ်အခုနကျွန်တော်ပြောလို့မျိုးဒီနောက်ခံတချင်းဘာညာထည့်ထားဥစ္စာပတ်သက်ဖွင့်ထားတာဆိုရင်အဲ့ဒီဥစ္စာပတ်အားလုံးဖြတ်ပြီးမှလုံးဝ
long original content genuine content ရှိတော့တယ်ဆိုအဲ့ချိန်မှာကျွန်တော် affil တော့ပြီးတင်အဲ့ချိန်မှာ Facebook ပြင်လာကြည့်အားလုံး right ဖြစ်တဲ့ဆိုရင်ဒီ page ပြင်မှာ review လုပ်ပြီးမှပြင်မယ် publish လုပ်ပြီးတဲ့ပြင်မှတ်ဒီအဝါရောင်နဲ့အစိမ်းအောင်ပြန်ပြီးလုပ်ပေးပါတယ်ခင်ဗျ okay ဒီနေ့ဒီဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုး page မှာလူချင်းမျိုး account မှာလည်းဒီပေါ်တဲ့ online issue ပိုင်းဖြစ်တဲ့ဆိုရင်ကျွန်တော်တို့ service မြင်ရဖို့နိုင်ပါတယ်ဒီ page မှာလည်းထိုနည်း၎င်းပါပဲဒီ page ကိုအဝါရောင်ဖြစ်မှာဒီ page မှာ live stream လွှင့်လို့မရဘူးဖြစ်တဲ့9 minute ပို့ပြီး live stream လွှင့်လို့မရဘူးဖြစ်တော့ခဲ့တဲ့ဥစ္စာလေးကျွန်တော်ချက်ချင်း fish လုပ်ပြီးလည်းချက်ချင်းရတာဖြစ်အခုတော့ဒီအဝါရောင်နဲ့အစိမ်းအောင်ဖြစ်ပြီးနည်းနည်းအချိန်လေးစောင့်ပြရပါတော့ okay ဒီနေ့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်